င်္ဂလာပါရှင် VTV သတင်းလောအစီအစဉ်ကကြိုဆိုပါရယ် VTV စီစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီရှင်ဗြိတိန်နိုင်ငံလန်ဒန်မြို့လွတ်တော်အနီးဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုနဲ့ဆက်နွယ်ပြီးတော့အနည်းဆုံးလူ၈ယောက်ကိုဖမ်းဆီးလိုက်ကြောင်းဗြိတိန်ရဲတပ်ဖွဲ့ကပြောဆိုပါရယ်2016ခုနှစ်အမေရိကန်သမ္မတရွေးကောက်ပွဲမှာရုရှားဘက်ကဂျာဝင်နောက်ဆက်ခဲ့တဲ့ဆိုတဲ့စွပ်စွဲချက်တွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးဖို့အမေရိကန်လွတ်တော်ကစွမ်းဆောင်နိုင်ပါမလားတန်တရားတွေရှိနေပါတယ်မြန်မာနိုင်ငံမှာနိုင်ငံသားယင်းနှီးမြှုပ်နှံမှုတွေပိုဝင်လာဖို့ဆိုတာဥပဒေတွေကိုပြင်လိုက်ပြောင်းလိုက်ရုံနဲ့မရနိုင်တဲ့အကြောင်းယင်းနှီးမြှုပ်နှံမှုနဲ့နှိစက်သူတွေကပြောကြပါတယ်အခုပရမဆုံနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပါမယ်ရှင်ဗြိတိန်နိုင်ငံလန်ဒန်မြို့ကလွတ်တော်အနီးဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုနဲ့ဆက်နွယ်ပြီးတော့လူရှိဦးကိုဖမ်းဆီးလိုက်တဲ့အကြောင်းဒီကနေ့ပဲရဲတပ်ဖွဲ့ကပြောဆိုပါရယ်တိုက်ခိုက်မှုအတွင်းမှာတော့လူ3ဦးထက်မနည်းသေဆုံးပြီးအကြမ်းဖက်တိုက်ခိုက်သူကတော့ရဲတွေရဲ့ပြစ်ခတ်မှုကြောင့်သေဆုံးသွားတာပါလန်ဒန်မြို့တော်ရဲတပ်ဖွဲ့ကအကြမ်းဖက်ဝါဒတံပြန်နှိမ်နှင်းရေးဌာနအကြီးအကဲ Mark Rowley ကတော့လိစာ6ခုမှာရှာဖွေဖမ်းဆီးမှုတွေလုပ်ခဲ့တာဖြစ်ပြီးလန်ဒန်နဲ့ Birmingham နောက်နိုင်ငံအနှံ့ကတခြားနေရာတွေမှာစုံစမ်းမှုတွေဆက်ပြီးတော့လုပ်ဆောင်နေဆဲဖြစ်တဲ့အကြောင်းပြောပါရယ်စုံစမ်းစစ်ဆေးနေတဲ့ကာလအတွင်းအမမခံနိုင်သေးတဲ့အခြေအနေကြောင့်အကြမ်းဖက်တိုက်ခိုက်သူရဲ့အမိကိုအများပြည်သူသိအောင်ထုတ်ပြောလို့မရသေးဘူးလို့လည်းပြောပါရယ်ဝန်ကြီးချုပ်ထရီဆာမေကတော့တိုက်ခိုက်သူဟာပြည်ထောင်မှာမွေးဖွားသူဖြစ်ပြီးအကြမ်းဖက်အစွန်းရောက်ဝါဒနဲ့ဆက်နွယ်ပြီးဗြိတိရှထောက်လိုက်ရေး MI5 ကတကြိမ်စစ်ဆေးခံရမှုသူဖြစ်တယ်လို့ပါလီမန်မှာပြောကြားခဲ့ပါရယ်ဒါပေမဲ့လည်းလက်တလောဒီထောက်လိုက်ရေးတွေရဲ့စောင့်ကြည့်နေတဲ့အထက်မှာမပါဝင်တယ်လို့တိုက်ခိုက်မှုမတိုင်ခင်သတင်းစုံတွေအရရှိထားတာမရှိဘူးလို့လည်းဝန်ကြီးချုပ်ကပြောပါရယ်လက်တလောမှာတော့တိုက်ခတ်မှုကျူးလွန်ခဲ့တဲ့ရွေချက်အနောက်ပြင်ဆင်မှုတွေနဲ့ဆက်လွယ်သူတွေရှိမှရှိစွာတွေကိုစုံစမ်းစစ်ဆေးနေပါတယ်။လန်ဒန်မြို့ကပါလီမန်အဆောက်အဦအနီးဝက်စ်မင်စတာတံတားပေါ်မှာလမ်းသွားလမ်းလာတွေကိုကားနဲ့ဝင်တိုက်ခဲ့ပြီးတဲ့နောက်လုံခြုံရေးအရာရှိတဦးကိုဓားနဲ့ထိုးခဲ့တဲ့အကြမ်းဖက်တိုက်ခတ်သူကတော့တခြားရဲတပ်ဖွဲ့ဝင်တဦးကတနက်နေ့ပြစ်တာခံခဲ့ရပါတယ်ရှင်။2016ခုနှစ်အမေရိကန်သမ္မတရွေးကောက်ပွဲမှာရုရှားဘက်ကကြားဝင်နောက်ဆက်ခဲ့တဲ့ဆိုတဲ့ဆွဆွဲချက်တွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးဖို့အမေရိကန်လွှတ်တော်ကစွန့်ဆောင်နိုင်ပါမလားဆိုတဲ့သံသယတွေရှိလာပါတယ်။နိုင်ငံရဲ့ခြားလှုပ်ရှားမှုတွေကိုထောက်လန်းစောင့်ကြည့်နေစမှာပဲသမ္မတနဲ့သူ့လက်ထောက်တွေအကြားအပြန်အလှန်ပြောဆိုချက်တွေကိုမတော်တဆရယူခဲ့တာလို့ဒီအမှုကိစ္စစုံစမ်းစစ်ဆေးနေတဲ့လွှတ်တော်ကော်မတီအကြီးအကဲကပြောဆိုထားပါတယ်။ဒီအတွက်သမ္မတအိုဘားမားကသူ့ရဲ့တယ်လီဖုန်းတွေကိုခိုးနှားထောင်ခဲ့တယ်လို့သမ္မတထရမ့်ကထူကြကနေဆွဆွဲရေးသားခဲ့တဲ့အမှုဟာပို့ပြီးတော့ရှုပ်ထွေးလာပါတယ်။ထလိုင်းအစင်ခစားတွေကိုကြည့်ပြီးသူ့အနေနဲ့စိတ်နှောက်ယှက်ဖြစ်ရတယ်လို့သမရနဲ့သူ့အဖွဲ့တွေကိုယ်တိုင်လည်းစိတ်နှောက်ယှက်ဖြစ်ကြမှာပဲလို့အောက်လွှတ်တော်ထလိုင်းကော်မတီဥက္ကဋ္ဌဒေးဗင်နူးနက်စ်ကသမရနဲ့တရားတွေ့ဆုံပြီးတဲ့နောက်သတင်းတောက်တွေနဲ့တွေ့ဆုံရမှာပြောပါရယ်ထလိုင်းအစင်ခစားတွေထဲမှာသမရနဲ့သူ့ရဲ့အဆွေအာနာလွှဲပြောင်းရယူရေးအဖွဲ့ကပုံကိုယ်တွေပါဝင်နေတယ်လို့ကော်မတီဥက္ကဋ္ဌဒေးဗင်နူးနက်စ်ကသမရအိမ်ပြီးတော့အပြင်ဘက်မှာသတင်းတောက်တွေကိုပြောခဲ့တာပါထလိုင်းအစင်ခစားတွေကိုဘယ်ကရရတယ်လဲဆိုတာကိုတော့ကော်မတီဥက္ကဋ္ဌကပြောဖို့ညင်ပါတယ်ဒီကိစ္စအပေါ်လွတ်လပ်တဲ့စုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့စည်းဖို့လိုအပ်ပြီးလို့လွတ်တော်ထောက်လှမ်းရေးကော်မတီအဖွဲ့ဝင်ဒီမိုကရက်လွတ်တော်အမတ်အဒမ်စ်ချစ်ကပြောပါရရှင်။အမေရိကန်သမ္မတဟောင်းဘရက်အိုဘားမားလက်ထက်မှာပြဋ္ဌာန်းခဲ့တဲ့ကျန်းမာရေးစောင့်ရှောက်မှုဥပဒေကိုပယ်ဖျက်ပြီးဥပဒေသစ်နဲ့အစားထိုးဖို့လွတ်တော်မှာထောက်ခံမှုရအောင်အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့ရီပပလီကန်ပါတီလွတ်တော်ခေါင်းဆောင်တွေကြိုးပမ်းနေကြပါရယ်။အိုဘားမားကဲလို့ထင်ရှားတဲ့အဖိုးလုံးသက်သာတဲ့ကျန်းမာရေးစောင့်ရှောက်မှုဥပဒေကိုပယ်ဖျက်ဖို့အဓိကကျတဲ့မဲခွဲဆုပ်ဖြတ်မှုတွေကိုတော့လွှတ်တော်မှာဒီကနေ့လုပ်မှာပါ။အောက်လွှတ်တော်မှာ Republican Party ကအများစုထိ ंछ ုပ်ထားပေမဲ့လည်းပါတီတွင်းကသဘောထားပြင်းထန်သူလွှတ်တော်အမတ်တွေကတော့ဥပဒေသစ်ဟာလုံလောက်မှုမရှိဘူးလို့ယူဆကြသလိုအလဲလက်သဘောထားရှိသူတွေကတော့ American နိုင်ငံသားအများအပြားကျန်းမာရေးအာမခံတွေလက်လွတ်ဆုံးရှုံးမှာစိုးရိမ်နေကြတဲ့အတွက်အတည်ပြုနိုင်ဖို့မတိကြပဲဖြစ်နေပါတယ်။လက်ရှိဥပဒေကိုပယ်ဖျက်နိုင်အောင်ထောက်ခံပေးဖို့စီယုံတဲ့အနေနဲ့သမ္မတထရမ့်ကတော့လွှတ်တော်မှာရောအိမ်ပြီးတော့မှာပါ Republican ခေါင်းဆောင်တွေနဲ့တွေ့ဆုံနေပါတယ် Republican Party အတွင်းကယူဆအပြစ်ထန်ဆုံးလွှတ်တော်အမတ်တွေနဲ့ဖွဲ့စည်းထားတဲ့ Outlaw Freedom Caucus အဖွဲ့နဲ့လည်းသမ္မတဒီကနေ့တွေ့ဆုံမှုစီစဉ်ထားပါတယ်ဒီသတင်းပဲအစောပိုင်းမှာတော့ကတော့လက်ရှိကျန်းမာရေးစောင့်ရှောက်မှုဥပဒေကိုပယ်ဖျက်ဖို့ထောက်ခံပေးမပေးတဲ့ Outlaw Republican အမတ်တွေကိုနိုင်ငံရေးအရာလက်ထုတ်ပြန်မယ်လို့သမ္မတထရမ့်ကပြောဆိုထားတယ်လို့ထောက်ခံမှုရဖို့မတိကြတဲ့အထက်လွှတ်တော်မှာဥပဒေကြမ်းကိုတင်သွင်းသွားမယ်လို့လည်းပြောဆိုထားပါတယ်ရှင်တရားရုံးချုပ်တရားသူကြီးအဖြစ်နီယယ်ဂေါ့ဆက်ကိုအတည်ပြုဖို့အတွက်အမေရိကန်အထက်လွှတ်တော်မှကြားနာပွဲဆက်လက်ကျင်းပနေတာမှာဒီနေ့နောက်ဆုံးအဆင့်ကြားနာမှုတွေမှာတော့ရှေ့နေတွေအသိပညာပေးအကြံပေးအဖွဲ့တွေနဲ့ဖက်ဒရယ်တရားသူကြီးတွေကစစ်ဆေးမေးမြန်းကြမှာပါမစ္စတာဂေါ့ဆက်ကိုဒီသတင်းပတ်ထဲမေးမြန်းဆက်ဆံတာတွေပြင်ရင်တော့အထက်လွှတ်တော်တရားစီရင်ဆိုင်ရာကော်မတီမှာပထမအဆင့်မဲခွဲဆုပ်ဖြတ်ပြီးအဲ့ဒီကနေမှလွှတ်တော်တရက်လုံးမှာမဲခွဲဆုပ်ဖြတ်ရမှာဖြစ်ပါတယ်မနေ့ကပေါ်ထူးနေ့စစ်ဆေးမေးမြန်းမှုတွေအတွင်းမှာတော့မစ္စတာဂေါ့ဆက်ကကိုဝေဖြတ်ချခွင့်လက်ခံတဲ့1983ခုနှစ်အထင်ကရဆုံးဖြတ်ချက်ဟာလက်ရှိဥပဒေဖြစ်နေတာကြောင့်ဒါကိုသူလက်ခံတဲ့အကြောင်းပြောသွားပေမယ့်နိုင်ငံရေးအရာရေးပါတဲ့တခြားကိစ္စရပ်တွေနဲ့ပတ်သက်လို့တော့အထက်လွှတ်တော်အမတ်တွေကမေးမြန်းကြတဲ့မေးခွန်းအများပြားကိုသူကကာကွယ်ပြောဆိုပါရယ်
လူခဲ့တဲ့တနည်းကျော်ကကွယ်လွန်သွားခဲ့တဲ့တရားရုံးချုပ်တရားသူကြီးအန်တိုနီယာစကယ်လီယာရဲ့နေရာမှာအစားထိုးဖို့အတွက်မစ္စတာဂေါ်ဆက်ကိုသမ္မတထရမ်ကအဆိုပြုထားတာပါပြီးခဲ့တဲ့နှစ်ရွေးကောက်ပွဲမဲဆွယ်လှုပ်ရှားမှုတွေတုန်းကတော့သမ္မတထရမ်ကလစ်လက်တရားရုံးချုပ်တရားသူကြီးနေရာအတွက်အမျိုးသမီးတွေအပေါ်ကိုယ်ဝန်ဖျက်ချခွင့်ပေးခဲ့တာကိုပြန်လည်ပြင်ဆင်မဲ့တရားသူကြီးကိုရွေးချယ်ခန့်အပ်မယ်လို့ဆိုပြီးခရီးပေးထားတာပါဒီကရေရပိုင်းတွေကပဲမစ္စတာဂေါ်ဆက်ကလည်းလက်ရှိကိုဝင်ဖြတ်ချခွင့်ဥပဒေကိုသူလက်ခံပေးမယ်လို့ဒီဆုံးဖြတ်ချက်ဟာပြန်ပြင်လို့ရတဲ့ဆုံးဖြတ်ချက်ဖြစ်တယ်ဆိုတာကိုလည်းထည့်သွင်းပြောဆိုသွားပါရရှင်။ရင်းနှီးမြှုပ်နှံမှုဥပဒေအသေးပြဋ္ဌာန်းပြီးသွားပြီဖြစ်တာကြောင့်နိုင်ငံရဲ့ချားရင်းနှီးမြှုပ်နှံမှုတွေပိုတိုးလာတော့မယ်ဆိုတဲ့မျှော်လင့်ချက်တွေရှိနေချိန်မှာဒီလိုမျိုးတိုးလာဖို့ဆိုတာဟာဥပဒေတွေကိုပြင်ဆင်ပြောင်းလဲလိုက်ရုံနဲ့တော့မရဘူးလို့ဒီမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုတွေနဲ့နှိစက်သူတွေကပြောကြပါရယ်။ဒီအထက်မှာတဦးကတော့သူရာ Swiss အကြံပေးကုမ္ပဏီရဲ့ CEO ဦးအောင်သူရာပါဥပဒေဆိုတာဒီပိုင်းမှာပဲဒါပေမဲ့နောက်ဆုံးကျန်တဲ့ချက်တွေအများကြီးရှိပါတယ်ထားလိုက်ပါဒီ tax ဥပဒေရောဘယ်လောက်ထိစင်ပြေလဲ process ရောဘယ်လောက်စင်ပြေလဲ application တွေလုံးရင်ဘယ်လောက်ထိစင်ပြေလဲပြီးရင်ဟိုပတ်စံတွေပိုင်းငွေလွှဲရာဘယ်လောက်စင်ပြေလဲအဲ့ဒါတွေအကုန်လုံးခြုံကြည့်ပြီးတော့မှ investor တယောက်ကဝင်သိမဝင်သိဆိုဆုံးပြတ်တာပါအဲ့တော့ဒီဥပဒေတစ်ခုကတော့ဟိုကောင်းပါတယ်ဒေါ်လေးဟိုထိရောက်တဲ့ဥပဒေတစ်ခုဖြစ်ပါတယ်ဒါပေမဲ့အဲ့ဒါတစ်ခုကတော့မလုံလောက်ပါဘူးရန်ကုန်မြို့ Chatrium Hotel မှာဒီကနေ့လုပ်တဲ့မြန်မာနိုင်ငံ၏ပြုပြင်ပြောင်းလဲမှုဆိုင်ရာမောင်းနှင်မှုများအပေါ်မိပေါင်းထုတ်ပြသွားပြီးအစ်စ်မြစ်ဆွေးနွေးပွဲဆိုတဲ့စကားဝိုင်းတစ်ခုအတွင်းမှာဦးအောင်သူကအခုလို VOA ကိုပြောသွားတာပါမြန်မာစီးပွားရေးတစုံလုံးမှာလက်ရှိတိုးတက်မှုရထားတာတွေရှိနေပြီးတိုးတက်မှုရေရှည်ခိုင်မာအောင်လုပ်ဖို့အတွက်အကောင့်ထည့်ဖို့မှုအပိုင်းဆက်ပြီးတော့လုပ်ဖို့လိုတဲ့အကြောင်းနဲ့ဖူးလေးပြင်သာမှုနဲ့ပြုပြင်ပြောင်းလဲရေးအပေါ်တသမတ်ထဲရှိပြီးအခိုင်အမာဖြစ်ဖို့လိုတဲ့အကြောင်းအေယာဘန်ရဲ့အကြံပေးပုဂ္ဂိုလ်တဦးဖြစ်သူအဇင်အဇီမူရင်ကထောက်ပြပြောသွားပါတယ်။အမေရိကန်ကုမ္ပဏီတွေဘက်ကစိတ်ဝင်စားမှုနဲ့လာရောက်တာတွေပိုတိုးလာတာကိုတွေ့နေရပြီးတော့အဲ့ဒီစိတ်ဝင်စားမှုကနေလက်တွေ့ရင်းနှီးမြှုပ်နှံမှုဖြစ်လာဖို့ကဥပဒေတွေကိုသူတို့မြင်တဲ့အခါကိစ္စရက်တွေကိုအကောင့်ထဲပေါ်တာကိုသူတို့မြင်ရတဲ့အခါမှာဖြစ်လာလိမ့်မယ်လို့ထင်တဲ့အကြောင်းဒါပေမဲ့စိတ်ဝင်စားမှုတိုးလာတာကဒီနိုင်ငံဟာတိုးတက်နေတဲ့ဒေသအတွင်းတိုးတက်နေတဲ့ဈေးကွက်တစ်ခုဖြစ်ပြီးတော့အလားအလာသိက္ကိုကောင်းနေဆိုတဲ့တကယ့်လက်တွေ့အခြေအနေတွေကြောင့်ဖြစ်ပါတယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံရဲ့ဒုတိယအကြီးအကဲခရစ်စတင်ဘော်ဝန်ကလည်းပြောသွားပါတယ်ရှင်တန်ကိုရီးယားနိုင်ငံမှာလွန်ခဲ့တဲ့3နှစ်လောက်ကနစ်မြုပ်သွားခဲ့တဲ့ Sea Walk Heat တဲ့သင်္ဘောကိုဒီကနေ့အအောင်မြင်မြင်ပြန်လည်ဆက်ယူနိုင်ခဲ့ပါပြီ။ဒီသင်္ဘောနစ်မြုပ်ခဲ့ချိန်တုန်းကတော့ထက်တန်းကျောင်းသူကျောင်းသားအများပြားအပါအဝင်လူပေါင်း300ကျော်သေဆုံးခဲ့ရတာပါ။ဒီကနေ့မနက် 4:48 မိနစ်မှာဒီသင်္ဘောကိုရေပေါ်22မီတာအထိတက်လာအောင်ဆက်ယူနိုင်ခဲ့တာကြောင့်သင်္ဘောကိုယ်ထည်တစ်ခုလုံးကိုပထမဆုံးအကြိမ်ရေပေါ်မှာပြန်မြင်ရတာဖြစ်တယ်လို့ပြည်လဲသမုဒ္ဒရာနဲ့ရေလုံငန်းများဆိုင်ရာဝန်ကြီးဌာန Sea Walk သင်္ဘောပြန်လည်ဆက်ယူရေးဆိုင်ရာအကြီးအကဲအချူချိုးကပြောပါရယ်။စီဝါကရုသင်္ဘောဟာ2014ခုနှစ်ဧပြီလ16ရက်နေ့တုန်းကအင်ချူးမြို့ကနေအပန်းပြေကျွန်းချီကျူးကိုအသွားလမ်းမှာတိမ်မောက်ခဲ့တာဖြစ်ပြီးတော့အဲ့ဒီအချိန်ကခရီးသည်486ယောက်လိုက်ပါသွားခဲ့တာပါဒီသင်္ဘောတိမ်မောက်ရတာဟာတစ်စိတ်တစ်ပိုင်းအဖြစ်လူတွေရဲ့လောဘတွေညှက်ပြမှုတွေနဲ့ပေါ်ဆမှုတွေကြောင့်ဖြစ်တဲ့ဆိုတာကိုတွေ့ခဲ့ရပြီးတဲ့နောက်မှာတော့ခြေကွဲပွေရာဒီဖြစ်ရတဲ့အတွက်နိုင်ငံတကာမချေနှက်မှုတွေလည်းထွက်ပေါ်ခဲ့ပါတယ်တန်ချိန်အများဆုံး989တန်သာတည်ဆောင်နိုင်တဲ့သင်္ဘောပေါ်မှာတန်ချိန်3608တန်အထိအဆမတန်ဝင်ပိုတည်ခဲ့တာကြောင့်ဝင်နေမပြတဲ့ဒီသင်္ဘောဟာအချိန်နဲ့မောင်းနေတဲ့အချိန်အကွေတစ်ခုမှာတိမ်မောက်သွားခဲ့တာဖြစ်ပါတယ်။သေဆုံးသူ300ကျော်မှာအများစုကကျောင်းလေးလာရေးခီးစင်နဲ့ထွက်လာကြတဲ့အထက်တန်းကျောင်းသူကျောင်းသားလူငယ်တွေပဲဖြစ်ပါတယ်ရှင်။ကမ္ဘောဒီးယားနိုင်ငံမှာအစိုးရကိုဝေဖန်သူအဖြစ်ထင်ရှားတဲ့ခံမလေးကိုတက်ဖြတ်ခဲ့မှုနဲ့ကမ္ဘောဒီးယားနိုင်ငံသားတဦးကိုတရားရုံးကတသက်တကျော်အပြစ်ပေးဖို့စီချက်ချလိုက်ပါတယ်။တပြတ်မှုကျူးလွန်သူအုတ်အန်ဟာလူသက်မှုဒီတရားမဝင်လက်နက်ပိုင်ဆိုင်မှုအတွက်အပြစ်ရှိတဲ့အကြောင်းဆုံးဖြတ်ပြီးတသက်တကျော်ပြစ်ဒဏ်ချမှတ်လိုက်တာအကြောင်းကိုတော့ဖနွမ်ပင်တရားရုံးကတရားသူကြီးလီယန်ဆမ်နက်ကဒီကနေ့တရားခွင်မှာကြေညာလိုက်ပါတယ်။တသက်တကျော်အပြစ်ပေးခံရတဲ့အုတ်အန်ကတော့သူ့ကိုပေးစရာအကျိုးအမေရိကန်ဒေါ်လာ3000လောက်ကိုပြန်မပေးတဲ့အတွက်ဖနွမ်ပင်မြို့တော်ကစတိုးဆိုင်တစ်ဆိုင်မှာပြီးခဲ့တဲ့ဇူလိုင်လထဲမှာပဲပြစ်တက်ခဲ့တဲ့အကြောင်းကိုဝန်ခံခဲ့ပါတယ်။ဒါပေမဲ့လည်းသေဆုံးသူခံမလေးဟာကမ္ဘောဒီးယားဝန်ကြီးချုပ်ခွန်ဆန်နဲ့သူ့အဆိုရအတွက်အထင်နာစေမဲ့သဘောထားအမြင်တွေကိုရေးသားပြောဆိုခဲ့တဲ့သူဖြစ်တာကြောင့်နိုင်ငံရေးရွယ်ချက်တွေပါဝင်နေပြီးတသက်တကျအပြစ်ဒဏ်ပေးခံရတဲ့အုတ်အန်ခါလည်းဒီကြားကတစားခံခဲ့ရတာလို့လည်းအများကမြင်နေကြပါဗျ။ကမ္ဘောဒီးယားနိုင်ငံမှာအမြင့်ဆုံးပြစ်ဒဏ်အဖြစ်တသက်တကျစင်ချက်သာရှိပါတယ်။တေးတံအပြစ်ပေးတာမျိုးတော့မရှိပါဘူးရှင်။ဖိလစ်ပိုင်သမ္မတရော်ဒရီဂိုဒူတာတေကသူသမ္မတတပ်တန်းတစ်လျှောက်မှာဒီမူရင်စေဝါနိုင်ငံရေးလှုပ်ရှားမှုတွေကိုလိုအပ်သလိုဆက်ပြီးတော့လှုပ်ဆောင်သွားမယ်အကြောင်းပေါ်တူဂီကထိုင်းနိုင်ငံခီးစစ်အတွင်းထိုင်းရောက်ဖိလစ်ပိုင်နိုင်ငံသားထောင်နဲ့ချီကိုပြောကြားတဲ့မေးခွန်းထဲမှာထည့်သွင်းပြောသွားပါတယ်။သမ္မတဒူတာတေဟာတရားမဝင်မူရင်စေဝါသုံးစွဲမှုတွေကိုနှိမ်နင်းရမှာလူတွေအများပြားတက်ဖြတ်ခံရတာနဲ့ပတ်သက်ပြီးတော့ဝေဖန်ခံရတာပါ။
သူတပ်လာတာဝန်စပြီးတော့ယူခဲ့ခြင်းကစားလို့မူရစီဝါနိုင်နေမှုတွေအတွက်မှာသိဆုံးသူ 8,000 ကျော်ရှိခဲ့ပါတယ်။သမရဒူတာတေးရဲ့ခိုင်းစင်မှုနဲ့လူတွေကိုပြစ်တတ်တဲ့အဖွဲ့အစည်းမှာပါဝင်ခဲ့သူလို့သူကိုယ်သူဝန်ခံထားတဲ့သူတယောက်ကလည်းဒီလာဒါမှမဟုတ်ရှေ့လာကြရဲ့နိုင်ငံတကာပြည်မှုဆိုင်ရာခုံရုံးမှာသမရဒူတာတေးနဲ့ပတ်သက်ပြီးတော့တိုက်ကြားစာတင်လိုက်မယ်လို့ခန့်မှန်းရပါတယ်။သမရဟာလူသားမှုအပေါ်ကျွလွန်တဲ့ရာဇဝတ်မှုနဲ့ဆွဆွဲခံရမှာဖြစ်တယ်လို့အဲ့ဒီလူရဲ့ရှင်းတွေကသိမကြခင်တုန်းကပဲပြောပါရယ်။ဒီပေါ်မှာသမရဒူတာတေးကတော့သူ့အနေနဲ့ဖိလစ်ပိုင်ပြည်သူတွေမထိခိုက်မနာကျင်တဲ့၍သူထောင်ထဲမှာအကြာကြီးနေဖို့လဲဝင်မလေးဘူးလို့ပုံထုနေတုန်းကပြောသွားပါရယ်ရှင်။အခုဆက်ပြီးတော့သတင်းစောင်းပါးတွေကိုတင်ပြပေးသွားပါမယ်ရှင်။နိုင်ငံကမြို့ပေါင်းအဖွဲ့ဝင်68နိုင်ငံကကိုယ်စားလှယ်တွေရဲ့ IS အကြမ်းဖက်ခြေမုံရေးမဟာဗျူဟာမြောက်ညီလာခံမှာနိုင်ငံခြားရေးဝန်ကြီး Rex Tillerson ဟာအဓိကကျတဲ့အခမ်းအနားကနေဦးဆောင်ဆွေးနွေးနေပါတယ်။နိုင်ငံကမြို့ပေါင်းအဖွဲ့ရဲ့ IS အကြမ်းဖက်အဖွဲ့ဝင်ခြေမုံရေးဟာသမ္မတဒီ Trump အစိုးရအတွက်ထိတ်ဆုံးကနေဦးစားပေးဆောင်ရွက်မဲ့ကိစ္စဖြစ်တယ်လို့ဝန်ကြီး Tillerson ကပြက်ပြက်သားသားပြောဆိုလိုက်ပါတယ်။ဒါပေမဲ့ဒီ Iran နဲ့ Syria ကနေ IS တိုက်ခိုက်ရေးသမားတွေကိုတိုက်ထုတ်ပြီးတဲ့အခါမှာတော့ကျန်နိုင်ငံတွေအနေနဲ့အဲ့ဒီဒေသတည်ငြိမ်ရေးအတွက်ပို့ပြီးတော့ထက်ဝင်ဆောင်ရွက်ကြဖို့တောင်းဆိုလိုက်ပါတယ်။ American နိုင်ငံသားရေးဝန်ကြီးဌာနကနေ VO သတင်းတောက်စင်နီစိန်သတင်းပေးပို့ထားတာကိုတော့ဒေါက်ခင်ဆိုဝင်းကပြောပြပေးပါလိမ့်မယ်ရှင်။ Washington မြို့တော်မှာစုဝေးရောက်ရှိနေတဲ့68နိုင်ငံကနိုင်ငံသားရေးဝန်ကြီးတွေနဲ့တခြားနိုင်ငံခေါင်းဆောင်တွေဟာ IS အကြမ်းဖက်အဖွဲ့ခြေမုံရေးမှာစီးလုံးညီညွတ်တယ်ဆိုတာကိုပြသတဲ့အနေနဲ့IS တွေကိုဘယ်ပုံပဲနည်းတိုက်ထုတ်ကြမလဲဆိုတဲ့နှီးလန်းတွေကိုအာယုံဆိုင်ဆွေးနွေးနေကြပါတယ်။အင်ရှင်အမေရိကန်နိုင်ငံသားရေးဝန်ကြီး Rex Tillerson ကနေလေသမ္မတ Trump အစိုးရရဲ့မဟာဗျူဟာတွေကိုသူတို့အနေနဲ့ပထမဆုံးအကြိမ်ကြားသိကြရတာဖြစ်ပါတယ်။ Degradation of ISIS is not the ISIS တွေကိုအပြုတ်အောင်လုပ်ဖို့ဟာရည်မှန်းချက်ပြီးဆုံးသွားမှာမဟုတ်ပါဘူး။ကျွန်တော်အနေနဲ့ ISIS တွေကိုလုံးဝခြေမုံပစ်ရမှာဖြစ်ပါတယ်။ရှေ့လယ်ဝန်းဒေသမှာစင်ခေါ်မှုတွေအများကြီးနဲ့ရင်ဆိုင်နေရတယ်ဆိုတာကိုကျွန်တော်အတိအမှတ်ပြုပါရတယ်။ဒါပေမဲ့အဲ့ဒီဒေသအတွင်းမှာ ISIS ကိုချွေးမုန်းရေးဟာအမေရိကန်ပြည်ထောင်စုအတွက်အပတ်တည်ရည်မှန်းချက်ဖြစ်ပါတယ်။ကျွန်တော်အရင်ကပြောခဲ့သလိုပဲအရာအတိုင်းဟောတာဦးစားပေးလုပ်ရမယ်ဆိုရင်ဘာမှအလုပ်ဖြစ်မှာမဟုတ်ပါဘူး။ကျွန်တော်အနေနဲ့လက်ရှိအခြေအနေမှာအရေးပေါ်ကင်တွယ်ရမယ်ပြဿနာဟူတာမဖြစ်မနေဆက်လက်အာရုံစိုက်ကြရမှာဖြစ်ပါတယ်။ပြီးခဲ့တဲ့အမေရိကန်သမ္မတရွေးကောက်ပွဲစည်းရုံးရေးကာလအတွင်းမှာသမ္မတလောင်းဒေါ်နယ်ထရမ့်ကသမ္မတဥဘားမားဟာအကြမ်းဖက်ဝါဒတိုက်ဖျက်ရေးမှာအားပြော့လွန်းတယ်လို့ဝေဖန်ခဲ့ပါတယ်။သမ္မတဥဘားမားကတော့အကြမ်းဖက်ဝါဒတိုက်ဖျက်ရေးမှာအောင်မြင်မှုတွေအထိုက်အလျောက်ရရှိခဲ့တယ်လို့ပြောဆိုထားတာပါ။ဝန်ကြီးတင်လက်စင်ကရှေ့ဆက်ရမယ့်လုပ်ငန်းစဉ်အနေနဲ့အီရတ်နဲ့ဆီးရီးယားနိုင်ငံကနေ IS တိုက်ခိုက်ရေးသမားတွေကိုတိုက်ထုတ်ပြီးတဲ့အခါမှာတော့ကျန်နိုင်ငံတွေအနေနဲ့အဲ့ဒီဒေသတည်ငြိမ်ရေးအတွက်ပုံမထည့်ဝင်ကြဖို့တောင်းဆိုလိုက်ပါတယ် Emmy must keep making the investment in liberated areas in Iraq and Syria Iran နဲ့ Syria နိုင်ငံတွေက ISIS လက်အောက်ကနေလွတ်မြောက်သွားတဲ့ဒေသမှာရှိတဲ့အပြစ်မဲ့ပြည်သူတွေရဲ့ဘဝပြန်လည်ထူထောင်ဖို့နဲ့လူပေါင်းအတိုင်းဝိုင်းတည်ငြိမ်ရေးအတွက်ကျွန်တော်ဆက်လက်ရင်းနှီးမြှုပ်နှံမှုတွေလုပ်ကြရမှာပါဆိုလိုတာကတော့ဒီအချိန်မှာပေါက်ကွဲနိုင်တဲ့ပစ္စည်းတွေကိုရှင်းလင်းတာတွေရေနဲ့လက်စစ်မြေပြန်ရအောင်လုပ်ပေးဖို့စာနာမှုကူညီတွေဖြန့်ဖြူးရဲနဲ့ပြန်လည်အခြေချနေထိုင်ရေးအထောက်အကူတွေကိုဆက်ပြီးကူညီရဖို့ဖြစ်ပါတယ်အကြမ်းဖက်ဝါဒကိုလက်မခံတဲ့ဒေသခေါင်းဆောင်တွေနဲ့ပူးပေါင်းဆောင်ရွက်နိုင်မှုလည်းကြိုးစားကြရမှာဖြစ်ပါတယ်မြို့သားလုံခြုံရေးအကဲခတ်ပုဂ္ဂိုလ်မိုက်ကယ်အိုဟန်လုံကတော့ပြန်လည်တည်ငြိမ်ရေးဆောင်ရွက်မှုအဆင့်ဟာတိတ်ကိုအရေးပါလာတယ်လို့အခုလိုသုံးသပ်လိုက်ပါတယ် Some of the critical issues are clearly တချို့အရေးပါတဲ့ကိစ္စရပ်တွေနဲ့အီရတ်ကမိုဇူအပါအဝင်ကျန်ဒေသတွေကနေ ISIS တွေကိုတိုက်ထုတ်ရေးမှာတေချာအောင်ဘယ်လိုလုပ်ကြမလဲဆိုတာကရှင်းပါတယ်။ဒါပေမဲ့မိုဇူမျိုးကြီး ISIS လက်အောက်ကလွတ်မြောက်ပြီးတဲ့နောက်မှာဒေသတည်ငြိမ်ရေးအတွက် IS တွေနဲ့တခြားအကြမ်းဖက်အုပ်စုတွေပြန်မလာနိုင်အောင်အီရတ်နိုင်ငံသားတွေနဲ့ကျွန်တော်တို့ဘယ်လိုပူးပေါင်းဆောင်ရွက်ကြမလဲဆိုတာကအရေးကြီးပါတယ်။ညမောင်အဖွဲ့အနေနဲ့ IS အကြမ်းဖက်အဖွဲ့ကိုမြေပြင်မှာတိုက်ထုတ်နေသလိုအင်တာနက်အွန်လိုင်းကနေလေ PPCC တိုက်ထုတ်ကြဖို့လိုတဲ့အကြောင်းအင်တာနက်အွန်လိုင်းမှာ Islamic နိုင်ငံအောင်မြင်စွာထူထောင်နေတာကိုမြေပြင်မှာလက်တွေ့အကောင်အထည်ဖော်ခွင့်မပြုမှဖြစ်မယ်လို့ American နိုင်ငံသားရေးဝန်ကြီး Rex Tillerson ကပြောဆိုလိုက်ပါတယ်ရှင်မြန်မာနိုင်ငံဟာလူသားဖွံ့ဖြိုးမှုဆိုင်ရာမှာအလဲလက်စင်ကိုရောက်လာပြီလို့2016ခုနှစ်အတွက်ကုလသမဂ္ဂကထုတ်ပြန်တဲ့လူသားဖွံ့ဖြိုးမှုအစီအစဉ်မှာဖော်ပြထားပါတယ်။ဒါပေမဲ့လည်းမြန်မာနိုင်ငံရဲ့လူသားဖွံ့ဖြိုးမှုအညွန့်ကိန်း HDI ဟာအာဆီယံဒေသတွေနိုင်ငံတွေနဲ့နှိုင်းယှဉ်ရင်နောက်မှအနှိမ့်ဆုံးမှာရှိနေသေးပါ။
ဒီ HDI အညွန်ကိန်းတိကျပို့တိုးတက်ဖို့ဆိုရင်ပညာရေးနဲ့ကျန်းမာရေးကဏ္ဍတွေမှာတိကျပို့ပြီးတော့ရင်းနှီးမြှုပ်နှံဖို့လိုတယ်လို့အစင်ကန်စာပြုစုရေးသားသူကဒီကနေ့ရန်ကုန်မြို့ဒီကုလသမဂ္ဂဖွံ့ဖြိုးတိုးတက်မှုဆိုင်ရာအစီအစဉ် UNDP မှာလုပ်တဲ့ရှင်းလင်းပွဲအတွင်းပြောသွားပါတယ်ပြည်စုံကတော့ဒီရှင်းလင်းပွဲကိုကိုယ်တိုင်သွားရောက်သတင်းယူခဲ့တဲ့ VOA မြန်မာပိုင်းသတင်းတောက်ကိုထန့်အောင်ကပြောပြပါလိမ့်မယ်ရှင်နိုင်ငံအသီးသီးရဲ့ပညာရေးလူသက်တမ်းနဲ့ဝင်ငွေတို့ကိုတိုင်တာပြီးကုလသမဂ္ဂကနေနှစ်စဉ်ရေးသားထုတ်ပြန်တဲ့လူသားဖွံ့ဖြိုးရေးဆိုင်ရာအညွှန်းကိန်းမှာမြန်မာနိုင်ငံအနေနဲ့အလေလက်အဆင့်ထိတိုးတက်လာတာပါလူတိုင်းအတွက်လူသားဖွံ့ဖြိုးမှုလို့အမည်ပေးထားတဲ့လူသားဖွံ့ဖြိုးမှုအစီရင်ခံစာ2016မှာမြန်မာနိုင်ငံရဲ့အဆင့်ကို UNDP ရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Miss Ventina Lock Dexilian ကအခုလိုပြောပါတယ် Over the past 5 years the country's HDI scoregrew by 5.7%. လွန်ခဲ့တဲ့9နှစ်အတွင်းမြန်မာနိုင်ငံရဲ့ရမှတ်ဟာ 9.9 ရာခိုင်နှုန်းတိုးတက်ခဲ့ပါတယ်။အမှတ်တက်လာတဲ့သဘောကတော့မြန်မာနိုင်ငံဟာအခုဆိုရင်နိုင်ငံပေါင်း188နိုင်ငံထဲမှာအဆင့်145ကိုရောက်လာတာပါပဲ။ရမှတ်နဲ့အဆင့်တွေတိုးတက်လာတာကတော့တိတ်ကိုကောင်းတဲ့သတင်းပါ။ဒါပြင်အမှတ်တက်လာတာကြောင့်မြန်မာနိုင်ငံဟာလူသားဖွံ့ဖြိုးမှုဆိုင်ရာနှိမ့်ကျတဲ့အဆင့်ကနေအလေအလတ်အဆင့်ကိုရောက်လာပြီဖြစ်ပါတယ်။ဒါပေမဲ့လည်းမြန်မာနိုင်ငံအနေနဲ့လူသားဖွံ့ဖြိုးမှုအညွှန်းကိန်းမှာဒေသတွင်းအာဆီယံနိုင်ငံတွေနဲ့နှိုင်းယှဉ်တောင်မှအနိုင်ဆုံးအဆင့်မှာပဲရှိနေပါသေးတယ်။ဒီလိုဖြစ်ရတဲ့အခြေအနေကိုရှင်းပြသူကတော့အစိုးရကန်စာရေးသားသူတူဦးလည်းဖြစ် UNDP ရဲ့စီးပွားရေးဆိုင်ရာကြံပေးပုဂ္ဂိုလ်လည်းဖြစ်တဲ့ Thomas Greenman ဖြစ်ပါတယ်။ Myanmar is still suffering from a legacy. မြန်မာနိုင်ငံဟာအတိတ်ရဲ့ဒဏ်ကိုခံစားနေရပါတယ်။စီးပွားရေးကိုဖွင့်ပေးတဲ့နိုင်ငံသားယင်းနှိမ့်ညွန့်မှုတွေဝင်လာတဲ့ဆရာတွေတွေ့ရပါတယ်။ဒါပေမဲ့လူသားဖွံ့ဖြိုးမှုအညွန့်ကိန်းဟာတိတ်ကိုဖြည်းနေတဲ့နှုံနဲ့ပြောင်းလဲတဲ့အညွန့်ကိန်းပါ။လူသက်တမ်းအကြောင်းကျွန်တော်တို့ပြောကြပါတယ်။ငွေကင်းစကလေးတေဆုံနှုံကိုရှော့ချပြီးတော့ဒီပိုင်းကိုတိုးတက်အောင်ခန့်မှန်းမှန်းလုပ်နိုင်ပါတယ်။ဒါပေမဲ့ကဏ္ဍအားလုံးတိုးတက်ဖို့ကတော့အချိန်သိပ်ယူရပါတယ်။နောက်တစ်ပိုင်းကတော့ပညာရေးပါ။ဒီထဲမှာပညာစတင်တော့မဲ့ကလေးငယ်တွေရဲ့ပညာရေးပါတယ်လို့ရွေရောက်ပြီးသူတွေရဲ့ပညာရေးလည်းပါပါတယ်။လူငယ်တဲ့နှစ်20ကကျောင်းထွက်သွားသူတွေရဲ့ပညာရေးကတိုးတက်တော့မှမဟုတ်ပါဘူး။ဆိုတော့ဒါဟာတိတ်နေတဲ့နှုံနဲ့ပြောင်းလဲတဲ့အညွန်ကိန်းဖြစ်ပြီးတော့နိုင်ငံလူကြီးတယောက်ချင်းစီအနေနဲ့အစ်မပညာကိုသင်ယူနိုင်မှပဲတိုးတက်နိုင်မှာဖြစ်ပါတယ်။ဒီအခြေအနေကနေပြောင်းလဲပြီးတိုးတက်ဖို့ဆိုရင်တော့ကျန်းမာရေးနဲ့ပညာရေးကဏ္ဍတွေမှာရင်းနှီးမြှုပ်နှံမှုနဲ့စီးပွားရေးဖွံ့ဖြိုးမှုကနေအားလုံးအကျိုးခံစားနိုင်အောင်လုပ်ဖို့ပါပဲလို့မစ္စတာဂရင်းကအကြံပေးပါတယ်။ဒီကဘာလုံးအတိုင်းအတာနဲ့ကြည့်မယ်ဆိုရင်လေ1990ကနေ2015ခုနှစ်အထိနိုင်ငံအားလုံးမှာပြည်မြလူသားဖွံ့ဖြိုးမှုတိုးတက်လာပြီးမလို့လူပေါင်း 1.5 ဘီလီယံနီးပါးကတော့ကျန်းမာရေးပညာရေးနဲ့လူမှုအဆင့်တန်းတို့မှာအားနည်းမှုတွေနဲ့ရင်ဆိုင်နေရပြီးစည်ရဲနှံပေါင်းမှုအခြေအနေမျိုးစုံမှာနေထိုင်နေရဆဲဖြစ်တယ်လို့ဒီအစိုးရခန်းစာမှာဖော်ပြထားပါတယ်ခင်ဗျာမြန်မာပြည်တွင်းမှာရောင်းချနေတဲ့သားငါးတွေရဲ့အနေကင်းရှင်းဖို့ဆိုရင်သက်ဆိုင်ရာဌာနတွေအနေနဲ့အရေးအသွေးကိုဆန့်စစ်ထိန်းချုပ်ဖို့လိုအပ်တယ်လို့ရောင်းချတဲ့ဈေးသွယ်တွေနဲ့အလုပ်သမားတွေကိုလည်းပညာပေးဖို့လိုတဲ့အကြောင်းကိုအစားအသောက်နဲ့ပတ်သက်ပြီးကြွမ်းကျင်သူတွေကပြောဆိုကြပါတယ်။စားသောက်ကုန်အရေးအသွေးနဲ့ပတ်သက်လို့အမျက်မခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကသတင်းပေးပို့ထားပါရဲ့ရှင်။မြန်မာနိုင်ငံကနေပြပကိုတင်ပို့တဲ့သားငါးတွေကိုနိုင်ငံတကာစံနှုန်းသတ်မှတ်ချက်တွေနဲ့အရေးအသွေးစစ်ဆေးမှုတွေရှိနေပေမဲ့ပြည်ရင်းစားတုံးမှုအတွက်တော့အရေးသွေးစစ်ဆေးမှုတွေမပြုတ်လုံနိုင်သေးပါဘူး။ဒါကြောင့်ပြည်ရင်းမှာရောင်းချနေတဲ့သားငါးတွေရဲ့အရေးအသွေးကိုဆန်းစစ်မှုလုပ်နိုင်ဖို့ကတော့တက်ဆိုင်ရာဌာနတွေအနေနဲ့ဆွေးနွေးဖို့လိုအပ်နေပြီး food policy food law တွေထပ်ပေါ်လာရင်စနစ်တကျစမ်းသပ်ထိန်းချုပ်နိုင်မှာဖြစ်တယ်လို့အစားအသောက်နဲ့ပတ်သက်ပြီးကြွမ်းကျင်တဲ့သူတွေကပြောဆိုကြပါတယ်။ဒါအပြင်အရေးအစားအသောက်တွေအနေနဲ့ကင်းပြီးတန်ရှင်းဖို့ကိုလည်းတကယ့်မြေပြင်မှာလက်တွေ့လုပ်ကိုင်နေတဲ့ဈေးတွေလုပ်သမားတွေလုပ်ငန်းရှင်တွေကိုပညာပေးမှုတွေလုပ်ဖို့လိုအပ်နေပါတယ်။ကိုဆက်မလို့ဆိုလို့ရှိရင်လည်းတရက်ချားလောက်ဈေးသွားတော့ဈေးရသွားလဲလို့ရှိရင်ဈေးတဲ့ဒီရောဈေးမှကြီးကျက်ပြီးတော့ပေါ့နော်ဆောင်ရွက်ပြီးတော့ဒီဈေးကိုထိန်းသိမ်းဆောင်ရွက်တဲ့လူတွေရော good handling practice ဆိုတာသူတို့မှဘာမှအခြေခံဘူးဘူးတာတော့မရှိဘူးပေါ့နော်အဲ့တော့သူတို့အသေးချစနစ်တကျပေါ့လေဒါလေးတွေကိုအထူးသဖြင့်ပေါ့နော် risk food လို့ခေါ်တယ်ဒီအဆိုးတွေပေါ့နော်တောင်းဆိုငါဆိုလို့ရောင်းတဲ့သူတွေအတွက်ဆိုလို့ရှိရင်အရင်အရေးကြီးတယ်အဲ့တော့သူတို့ရှိရနေပြီးတော့ကံပြန်ပွားပြီးတော့เนาะယောဂလည်းပြန်ပွားလေတယ်အဲ့တော့ဘယ်လိုမျိုးအချိန်မှာဘာတွေဖြစ်တတ်တယ်ဘယ်လိုထားသွားမယ်ဘယ်လိုစေးကြောရမယ်ပေါ့နော်အဲ့ဒါအစားစနစ်တကျဟိုလုတ်သွားပေးဖို့လိုပါတယ်ဒါပြင်အဲ့လိုအစားအသောက်တွေတန်ရှင်းပြီးဘေးရနေရခင်မှုအတွက်ကိုလည်းအစိုးရသားမကလုပ်ငန်းရှင်တွေကလည်းပူပေါင်းပေးဖို့လိုအပ်တယ်လို့ငပိငချောက်ငမ်းကြားရေးလုပ်ငန်းရှင်များအသင်းအတွင်းမှုဦးထွန်းစိန်ကအခုလိုပြောပါတယ်ဟာဒီဘောစားကုန်ပဲစားကုန်ဆိုတော့လေအခုနစံပြ၅စီးဆိုကြပါစို့၅တိုင်တည်းအဲ့တော့၅တင်ချလုပ်တဲ့ JD တွေအဲ့တော့50တဲ့ဂျင်တွေ၅ဈေးတွေမှာလုပ်တဲ့လုပ်သားတွေအတစ်လျှောက်လုံးကအဲ့ဟာကျမ်းမာတဲ့ဘောပေါ့နော်ဒီသက်ချင်းသက်ရဖို့အရန်လူတာ
အခုစံပြ၅ဈေးလို့ပါဆိုရင်နိုင်ငံခြားသောခေါ်ပြကြတော့ဟိုမရေဘူးညပတ်တာရေခဲဆိုလဲဖွဲရင်နဲ့ဖွဲရင်နဲ့ပြီးလို့ရှိရင်ငါးတိုင်ဒီမှာလဲဒီငါးတိုင်မှာတုံးတဲ့လုပ်ငန်းချင်းချင်းတွေပလုံးတွေခွက်တွေဒီချိန်ခွင်တွေဆေးတာကြောတာနဲတယ်အဲ့တော့တကယ်သသရှင်းရှင်းနဲ့သသရရဖြစ်ဖို့ဆိုတော့နိုင်ငံခြားဈေးကွက်နိုင်ငံခြား၅ဈေးလို့လေတနေ့တခါသရှင်းလို့မယ်တပတ်တခါဆစ်ဆေးရမယ်နှစ်ပတ်တခါဆစ်နိုင်ငံတော်ပိုင်းကဒီစစ်ဆေးရမှာအပိုင်းလည်းရှိသလိုလုပ်ငန်းရှင်တွေကိုလည်းလည်းကိုယ်ပိုင်အသိစိတ်ရရှိဖို့လိုတယ်။ဟိုစံပြ90ရဲ့တွဲဖက်အတွင်းရေးမှုကူးဝင်းမောင်ကတော့အစိုးရအနေနဲ့ဈေးတွေကိုအဆင့်မြင့်ပေးဖို့လုပ်ပြီးသူတို့ဘက်ကလည်းလိုအပ်တာတွေကိုပူးပေါင်းဆောင်ရွက်ပေးမယ်လို့အခုလိုပြောပါရတယ်။ကျွန်တော်တို့ကလည်းကျွန်တော်တို့ဈေးကိုခိုင်ခိုင်မာမာနဲ့တည်တည်တတ်တတ်နဲ့ကမ္ဘာအဆင့်မမီတော့မှအာဆီယံ level လောက်ဖြစ်စေချင်တယ်။အဲ့တော့ကျွန်တော်တို့ဘက်ကလည်းပံ့ပိုးပေးမယ်အစွမ်းကိုတက်ဆိုင်ရာတာဝန်ရှိတဲ့ဌာနတွေအားလုံးကလည်းဝိုင်းဝန်းပြီးတော့ပံ့ပိုးမယ်ဆိုရှင်အများကြီးကောင်းလာမယ်လို့ကျွန်တော်ယူဆပါတယ်တကယ်လို့ဟိုအောင်ဖြစ်ဦးဆိုလဲကျွန်တော်တို့ကတော့နေ့စဉ်နဲ့အမျှပေါ့ကျွန်တော်တို့ဒီမှာအသက်ရှင်ရေးတော့ကလိုအပ်တဲ့ပျက်စီးမှုအားလုံးတော့ကိုနီးကွန်းကလည်းတော့အများနဲ့ပြည့်စုံနေတယ်အခုချိန်မှာတော့ပြည်ရင်းငါးစေးကမှတန်ရှင်းမိနိုင်ငံတကာအဆင့်မီရောင်းချနိုင်ဖို့အတွက်ပြည်ရင်းကတာငါးစည်းကြီးတွေကိုအစင်းမြင့်တင်ပြီးလုပ်ငန်းရှင်တွေကအစိုးရကိုတောင်းဆိုနေကြပါတယ်။ကျွန်တော်ကောင်းမြတ်ဖြိုးပါ။မြမခသတင်းအေဂျင်စီကနေ VOE ကိုပေးပို့လိုက်တာဖြစ်ပါတယ်။ကမ္ဘာပေါ်ကဖွံ့ဖြိုးမှုအများဆုံးနိုင်ငံတွေထဲမှာတာကိုရီးယားနိုင်ငံသားတွေဟာသက်တမ်းရှည်ဆုံးဖြစ်မယ်လို့သုတေသနလေ့လာချက်အသစ်တစ်ခုကတွေ့ရှိခဲ့ပါတယ်။ရှေ့လာမယ့်2030ပြည့်နှစ်ကျရင်တာကိုရီးယားနိုင်ငံမှာမွေးဖွားချမဲ့သူတွေဟာဖွံ့ဖြိုးမှုအများဆုံးနိုင်ငံပေါင်း35နိုင်ငံအနက်အသက်အရှည်ဆုံးဖြစ်လိမ့်မယ်လို့လေ့လာချက်ကခန့်မှန်းထားတာပါ။တောင်ကိုရီးယားနိုင်ငံသားတွေဘာကြောင့်အသက်ရှည်ကြတယ်လဲဆိုတဲ့အကြောင်း AP သတင်းဆောင်မကိုတော့ကိုအောင်လူမျိုးကပြပြပါလိမ့်မယ်ရှင်။ London Imperial College နဲ့ကမ္ဘာ့ကျန်းမာရေးဖွဲ့ WHO ကသိပ္ပံပညာရှင်တွေရဲ့ပူးတွဲသုတေသနအရဖွံ့ဖြိုးမှုအများဆုံးနိုင်ငံပေါင်း35နိုင်ငံမှာပြန်ပြန်လူသက်တမ်းပိုရှိလာမှာဖြစ်ပေမဲ့2030ပြည့်နှစ်ကျရင်တောင်ကိုရီးယားမှာမွေးဖွားမယ့်အမျိုးသမီးတွေဟာအသက်60.8နှစ်ရှိမှာဖြစ်ပြီးအမျိုးသားတွေကတော့84.1နှစ်အသက်ရှည်ဆုံးဖြစ်မယ်လို့ခန့်မှန်းထားပါတယ်။2030ပြည့်နှစ်ကျရင်အသက်65နှစ်ရှိမဲ့ကိုရီးယားအမျိုးသမီးတွေအနေနဲ့နောက်ထပ်28နှစ်ခွဲအသက်ရှည်မယ်လို့လည်းသုတေသီတွေတွေးရှိထားတာပါ။တန်တန်းရှည်ဆုံးဆင်းမှာတောင်ကိုရီးယားကအမျိုးသမီးရောအမျိုးသားပါထိတ်ဆုံးကနေရာယူထားပြီးစလိုဗေးနီးယားနဲ့ပေါ်တူဂီတို့ကအမျိုးသမီးတွေကဒုတိယတန်တန်းရှည်ဆုံးဖြစ်ပြီးအမျိုးသားတွေတန်တန်းရှည်တဲ့ဆင်းမှာတော့ဟန်ဂရီနိုင်ငံကဒုတိယလိုက်ပါတယ်။အမေရိကန်ကတော့2030ပြည့်နှစ်မှာအမျိုးသမီးတန်တန်း83နှစ်နဲ့အမျိုးသားက96နှစ်ခွဲရှိပြီးတိုးတက်မှုအနည်းငယ်ရှိမှဖြစ်ပေမဲ့တောင်ကိုရီးယားနိုင်ငံနဲ့ဆိုင်ရင်တော့တိတိတသာယောနေနေပါတယ်။အမေရိကန်မှာတိုးတက်မှုနည်းပါးတဲ့အကြောင်းရင်းတွေမှာတော့စီးပွားရေးမညီမျှမှုတွေကြီးမားလွန်းတာ၊ကျန်းမာရေးအာမခံစနစ်အားနည်းတာတွေပါဝင်တယ်လို့လည်းလမ်းဆက်ဆေးသူတွေသနာချာနယ်မှာဖော်ပြတဲ့လေ့လာချက်ကထောက်ပြထားပါတယ်။တောင်ကိုရီးယားမှာလူတွေတက်တန်းပိုရှိတဲ့အဓိကအကြောင်းတွေမှာတော့ကလေးဘဝမှာအာဟာရပြည့်ဝတာတူတုံနှုံစိလိတောင်နှုံနေပါတာတွေရောင်းလို့သူတေတီကပြောပါတယ်။ကျွန်မရေးဆက်ရှောက်မှုဘိုးတူတာနဲ့အစ်မင်းနီးပညာတွေအသုံးပြလာနိုင်တာတွေကလည်းအသက်ပိုရှိရတဲ့အကြောင်းရင်းတွေဖြစ်ယူဆန်တက်သူစိပညာကောလိကတွဲဖက်ပါမောက်ကဒေါက်တာကင်ချန်အိုကပြောပါတယ်။ကိုရီးယားနိုင်ငံကရေးချဲ့အတန်းခုံကျုံဘောကနာတောင်ကိုရီးယားမှာအခုကလူလူကျွန်မရေးအစင်တန်းမြင်လာပြီးကျွန်မရေးဝန်ဆောင်မှုတွေပိုများလာတယ်လို့ဆောင်းရှောက်မှုရဖို့လည်းပိုလွယ်လာပါတယ်။စိပညာဆိုင်ရာနီးပညာတွေတိုးတက်လာတာနဲ့အမျှကျွန်တော်တို့တိုင်းပြည်ရဲ့ကျွန်မရေးဆောင်းရှောက်မှုကိုအခြေခံကြကြရောင်းပြန်ထင်ရလာတဲ့အတွက်လူတက်တန်းပူရှိလာတယ်လို့နားလည်ပါတယ်။ဖွံ့ဖြိုးတဲ့နိုင်ငံတွေကြားထဲမှာအမေရိကန်ရဲ့လူတက်တန်းတိုးတက်မှုနှိမ့်ချတဲ့တခြားအကြောင်းရင်းတွေထဲမှာတော့လူသတ်မှုများတာကလေးနဲ့မိခင်သေဆုံးမှုနှုန်းများတာလည်းပါပါတယ်။ဒေါက်ကိုရီးယားမှာတော့မွေးကင်းစကလေးသေဆုံးမှုနှုန်းနေပါတာကလူတက်တန်းပူရှိလာတဲ့အကြောင်းရင်းတစ်ခုဖြစ်ကောင်းဖြစ်နိုင်ပါတယ်။ဥရင်းနာကဤကိုရောင်းအတိုင်းမဲ့ဆိုချက်ဆန်ကချီကိဒေါက်ကိုရီးယားမှာတက်ကြီးပိုင်းနေပုံများလာပြီးမျိုးပေါင်းနှုန်းကျဆင်းလာပါတယ်။မွေးကင်းစကလေးသေဆုံးမှုနှုန်းကလည်းလူတက်တန်းရှိရတဲ့အကြောင်းတစ်ခုဖြစ်ပါတယ်။ကျွန်တော်တို့နိုင်ငံမှာမျိုးပေါင်းမှုနှုန်းကျဆင်းတဲ့အတွက်မွေးကင်းစကလေးသေဆုံးမှုလည်းနေပါတယ်။မွေးကင်းစကလေးသေဆုံးမှုနေပါတဲ့အတွက်တက်တန်းပူရှိလာတာလည်းဖြစ်နိုင်ပါတယ်။သူတို့ကလေးလာခဲ့တဲ့နိုင်ငံတွေထဲမှာတော့အမေရိကန်၊ကနေဒါ၊ဗြိတိန်၊ဂျာမနီ၊ဩစတြေးလျတို့လိုဖွံ့ဖြိုးပြီးနိုင်ငံတွေသာမကပိုလန်၊မက္ကဆီကိုနဲ့ချက်သမရနိုင်ငံတို့လိုဖွံ့ဖြိုးဆဲနိုင်ငံတွေလည်းပါဝင်ကြပါတယ်ခင်ဗျာ။လူခန္ဓာကိုအရေးပြမျိုးဒီ 3D ပုံနှိပ်စက်နဲ့ထုတ်လုပ်နိုင်အောင်စပိန်တပ်သူကသုတေသနပညာရှင်တွေကစူးစမ်းခဲ့ပြီးအခုခါမှာတော့အအောင်မြင်မြင်ထုတ်လုပ်နိုင်ပါပြီ။ဒီလိုထွက်လုထားတဲ့အရေးပြားတွေကိုစိတ်ချလက်ချသုံးနိုင်ဖို့ဥရောပကစီမင်းစည်းကမ်းထိန်းသိမ်းရေးအဖွဲ့တွေကလှိလာနေကြပါတယ်။ဒီအကြောင်း view သင်းတော့ Kevin Anoch သတင်းပေးပို့ထားတာကိုတော်ခင်မျိုးသက်ကပြောပြပါလိမ့်မယ်ရှင်။အ
ဒီဘက်ကိုဓာခွဲခန်းတွေထဲမှာရအောင်သိပ္ပံပညာရှင်တွေလုံနိုင်တာတော့အတော်ကြားနေပါပြီဒါပေမဲ့ဇီဝပုံနှိပ်ဆက်ကိုတုံးပြီးထုတ်ဖို့ကတော့အတော့ကိုအဆင်မြင့်တဲ့အနေထားပါလို့ Spain နိုင်ငံမက်ဒရစ်ကချားလ်စ်ဒသက်တက္ကသိုလ်ဇီဝအင်ဂျင်နီယာဌာနကဟိုစီလူဝီဟော့ကန်တို့ကပြောပါတယ် El poder utilizar una bioimpresora que con Y ya che phila aw chain ne thain ni thau yu nai ne jiwa poun nei sat ko thong la nai na ha ko rai nan ne thau khe chain nong ga lou lo ya me lo the ma tha ra ri ko ba lou la nai na ba di lo thau lout de niya ma poun nei me ha jiwa pisi ri mo lu a ye bya cell de ga tui ye ji plasma ri fibroblast tissue cell de ne tacha a ye bya jiwa pisi ri ko ba lo yo sat me tru ma pyet si aw ဘလို့အနေထားနဲ့လုပ်မယ်ဆိုတာကတိတ်ကိုအရေးကြီးပါတယ်။အရေးပြားကိုပုံနှိပ်တဲ့နေရာမှာဒီဇီဝမြင့်တွေကိုအရေးပြားဖြစ်လာမဲ့ပုံနှိပ်ပြားပေါ်မှာဖြန်းပေးရတယ်လို့သူတေသနလောက်ရမှာပါဝင်တဲ့ Biodan ဇီဝအင်ဂျင်နီယာကုမ္ပဏီရဲ့အကြီးကဲ Alfredo Brissac ကပြောပါတယ်။ Lo que se fabrica es piel 100% humana. လူအရေးပြားနဲ့ရာနှုန်းမြင့်တူအောင်လုပ်ဖို့အဓိကအလွှာနှလွှာဖြစ်တဲ့အတွင်းလွှာ Damage နဲ့အပေါ်ရန်လွှာ Epidermis ကိုရောအရေပြားရဲ့အဓိကပရိုတိန်းဖြစ်တဲ့ကိုလာဂျင်ကိုပါထုတ်ပေးတာပါဒါကိုစီလော့ကမှာရောစစ်မှုလုပ်ငန်းမှာပါမီးလောင်ဒဏ်ရာတွေပွန်းရှနာတွေအတွက်သုံးနိုင်ပါတယ်ဒါအပြင်ဓာတ်ရုပ်လုပ်ငန်းတွေစီးဝါလုပ်ငန်းတွေနဲ့အလှပြုပြင်ရေးလုပ်ငန်းတွေမှာပါစမ်းသုံးနိုင်ပါတယ်တကယ်လို့မီးလောင်ဒဏ်ရာရသူကိုကုသမယ်ဆိုရင်သူ့အရေပြား cell တွေနဲ့သူ့အတွက်ဇီဝအရေပြားကိုဖန်တီးနိုင်ပါတယ်ဇီဝပုံနှိပ်ဆက်ကနိုင်ဝက်လောက်အတွင်းမှာပဲအရေပြားအကျယ်တရာစတူယန်စင်တီမီတာကိုထုတ်ပေးနိုင်ပါတယ်။ဒါကြောင့်အခုဆိုရင်ဇီဝအင်ဂျင်နီယာတွေဟာလူရဲ့ခန္ဓာကိုယ်အတွင်းအင်္ဂါအစိတ်ပိုင်းမျိုးစုံကိုထုတ်ဖို့အတွက်ပါတဆင့်လှမ်းနိုင်ပြီလို့သုတေသနပညာရှင်တွေကပြောပါတယ်။ La idea sería llegar a ser capaces de imprimir ဖိရှုပ်ထွေးတဲ့စနစ်ရှိတဲ့နှလုံးတို့ကြောက်ကတ်တို့လိုကိုယ်တွင်းအင်္ဂါတွေကိုဇီဝပုံနှိပ်ဆက်နဲ့ထုတ်နိုင်အောင်လုပ်ဖို့ရည်ရွယ်ပါတယ်။ဒါကဒီနေ့ပဲမှာလောက်ကင်နေသူအားလုံးရဲ့စံတော့အိမ်မက်ဖြစ်ပြီးဘယ်အချိန်မှဖြစ်လာမယ်ဆိုတာကတော့မသိသေးပါဘူးဇီဝပုံနှိပ်ဆက်နဲ့ထုတ်လုပ်တဲ့အရေးပြားတွေကိုသုံးရမှာစိတ်ချရမှုရှိစေဖို့အတွက်ဥရောပကစီမံစည်းကမ်းထိန်းသိမ်းရေးအဖွဲ့တွေကလေ့လာနေကြပါတယ်ဒါပေမဲ့မကြခင်မှာပဲသူတို့ကိုဇီဝထုတ်လုပ်ရေးနဲ့ဆေးလောကမှာသုံးလို့ရတော့မှာဖြစ်ပါတယ်ဒီနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်ရှင်။ဗြိတိန်နိုင်ငံလန်ဒန်မြို့ကလွတ်တော်လူဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုနဲ့ဆက်နွယ်ပြီးတော့လူရှိဦးကိုဖမ်းဆီးလိုက်တဲ့အကြောင်းဒီနေ့ပဲရက်တက်ဖွဲ့ကပြောပါရတယ်။တိုက်ခိုက်မှုအတွင်းမှာတော့လူ3ဦးထက်မနည်းသေဆုံးပြီးအကြမ်းဖက်တိုက်ခိုက်သူကတော့ရဲတွေရဲ့ပြစ်ခတ်မှုကြောင့်သေဆုံးသွားပါရတယ်။လန်ဒန်မြို့တော်ရက်တက်ဖွဲ့ကအကြမ်းဖက်ဝါဒတံမြန်နေနေဌာနအကြီးအကဲ Mark Rowley ကတော့လိပ်စာ6ခုမှာရှာဖွေဖမ်းဆီးမှုတွေလုပ်ခဲ့ပြီးလန်ဒန်နဲ့ဒီဘတ်မင်ဟမ်နဲ့နိုင်ငံအနှံ့ကတခြားနေရာတွေမှာလည်းစုံစမ်းမှုတွေဆက်ပြီးတော့လှုပ်ဆောင်နေတဲ့အကြောင်းပြောပါရတယ်။စောစားစစ်စင်းနေတဲ့ကာလအတွင်းအမမခံနိုင်သေးတဲ့အခြေအနေကြောင့်အကြမ်းဖက်တိုက်ခိုက်သူရဲ့အမိကိုအများပြည်သူသိအောင်ထုတ်ပြောလို့မရသေးဘူးလို့လည်းပြောပါရရှင်။ရင်းနှီးမြှုပ်နှံမှုဥပဒေအသေးပြဋ္ဌာန်းပြီးသွားပြီဖြစ်တာကြောင့်ဒီမြန်မာနိုင်ငံမှာနိုင်ငံသားရင်းနှီးမြှုပ်နှံမှုတွေပိုပြီးတော့တိုးလာတော့မယ်ဆိုတဲ့မျှော်လင့်ချက်တွေရှိနေချိန်မှာပဲဒီလိုမျိုးတိုးလာဖို့ဆိုတာဥပဒေတွေကိုပြင်လိုက်ပြောင်းလိုက်ရုံနဲ့မရဘူးလို့ရင်းနှီးမြှုပ်နှံမှုနယ်နီးစပ်သူတွေကပြောကြပါရယ်။ရန်ကုန်မြို့ချက်ထရီယမ်ဟိုတယ်မှာဒီကနေ့လှုပ်တဲ့မြန်မာနိုင်ငံ၏ပြည်ပြင်ပြောင်းလဲမှုဆိုင်ရာမောင်းနှင်မှုများအပေါ်မိမောင်းထိုးပြသွားပြီးအစ်စ်မြစ်ဆွေးနွေးပဲဆိုတဲ့စကားဝိုင်းတစ်ခုအတွင်းမှာကျွမ်းကျင်သူတွေကထောက်ပြပြောဆိုခဲ့ကြတာပါမြန်မာစီးပွားရေးတစ်စုံလုံးမှာလက်ရှိတိုးတက်မှုရထားတာတွေရှိနေပြီးတော့ဒီတိုးတက်မှုရေရှည်ခိုင်မာအောင်လုပ်ဖို့အတွက်အောက်ကောင်ထဲဖော်မှုအပိုင်းဆက်လိုက်ဖို့လိုတဲ့အကြောင်းနဲ့ဒီပွင့်လင်းမြင်သာမှုနဲ့ပြည်ပြင်ပြောင်းလဲရေးအပေါ်မှာတသမတ်ထဲရှိပြီးအခိုင်အမာဖြစ်ဖို့လိုတဲ့အကြောင်းကိုတော့အေယာဘန်ရဲ့အကြံပေးပုဂ္ဂိုလ်တဦးဖြစ်သူအဇမ်အဇီမူဒင်ကထောက်ပြသွားပါတယ်။ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးခဲ့တာပါရှင်။ဒီကနေ့အတွက် VOA TV သတင်းလွှာအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ Sumaru ရဲ့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00 နာရီတိုင်းမှာအစီအစဉ်သစ်ကိုဓာတ်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးပါရစေ။ VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။